ဆလုကဆဒုခွေဆဘူလတောင်ဇလခူနောယေရှုကိုကောင်ပါလစီနီရတာဖီလန်အဝေဒီလန်ဆဆောင်စမန်လန်စနာချောင်းအလုတ်အဖန်ခုဒေဘူးတို့အမမဘလာချိုင်းဆဆာလောမွေအံအမလန်ဝေဘူးတို့အမလောင်းလန်လလန်ရွာအပန်းမှုအဂိုင်ဒေမဘလာချိုင်းပပဆဆာလောအဝေတာလောင်းပအဝေဒီလန်နတိလေးဆက်အကန့်နော်ထောင်းဆုဆက်နမ်းမိတ်လကီနုံထုတ်မွဲ့ကြီးဆန့်အံအထုတ်မွဲ့ကြီးကိုမွဲ့ကြီးကလိုဒီစီဒီမွဲ့ကြီးဆိုင်နီးပိန်မွဲ့ကြီးမွဲ့အထောင်းအောင်လကီနတိဤလေးနှုတ်လဲရိန်လက်ဖလုံအဖောနော်အောက်ထောင်းတော့တာဆိုင်ထန်ခွိတ်ထောင်းတော့စေထောင်းတာပါလဲအလက်ထုံးဆပါနတိနော်ထောင်းနသည်ဤဆိုင်ထံခွေလဲဒုံနော်တရူလန်းခွေကန်းခုအမုတ်လဲနသည်အခန့်ရတလဲစထုံအတလဲအထံဒူတာအဝေသည်စေအဝေသည်ဆိုင်ထံဝေတာလေလောင်းလန်းလလန်းစတတ်ထုအပရမာဘလာထိုင်ဆစာသည်လဲတဝန်သည်ခိန်ခိန်လေလောဆက်ယောမဂ္ဂစခရစ်စတတ်ထုအပရလော